တော်တာရှင်များမင်္ဂလာပါအခုဒီဘက်မှာတော့စိုက်ပျိုးရေးလုပ်ငန်းနယ်ပယ်မှာလုပ်ငန်းလုပ်ကင်ပုံမကောင်းတာနဲ့လူမျိုးရေးကိုရောထွေးပြီးဝေဖန်ပြစ်တင်တာတွေရှိနေတဲ့ဆိုတဲ့အကြောင်းကိုတင်ပြဆွေးနွေးသွားမှာဖြစ်ပါတယ်ဒီကိစ္စကိုစနစ်တကျမဖြေရှင်းမထားရင်စိုက်ပျိုးရေးလုပ်ငန်းနယ်ပယ်အတွက်နိုင်ငံသားရင်းနှီးမြုပ်နှံမှုရရှိရေးကိုအဟန့်အတားဖြစ်စေနိုင်တယ်ဆိုတဲ့ရှုမြင်ချက်ကိုပါတင်ဆက်ပေးသွားမှာပါတောတာရှင်များခင်ဗျာ ဂုတလောတ िश ုငပြောစိုက်ပြိုးတာနဲ့ပတ်သက်ပြီးဝေဘန်တန်တွေကန့်ကွက်တန်တွေတော်တော်လေးထွက်ပေါ်နေတာတောတရှင်တွေသိကြလိမ့်မယ်ထင်ပါတယ်ဝေဘန်ကန့်ကွက်ကြတာရဲ့အဓိကအကြောင်းကတော့တံမြေဩဇာတွေပူသက်ဆေးတွေကိုအလွန်အကျွံသုံးဆွဲကြတယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်ပြီးရင်တ िश ုငပြောစိုက်ခင်းတွေကနေစီးထွက်လာတဲ့ရေတွေကလည်း ဓာတ်ရုပ်တကျွင်းနေပါရာကြောင့်ပဝန်းကျင်မြေချောင်းအင်းအိုင်တွေကိုပါညဉန်းစေတဲ့ပြက်စီးစေတဲ့ဆိုပြီးဒေသကံတွေကမကျေနပ်ကြတာဖြစ်ပါတယ်။တီရှူးငပျော်ပြတ္တနာအပြင်ဖျဲသည်ကိစ္စလည်းရှိပါသေးတယ်။လွန်ခဲ့တဲ့6-8နှစ်လောက်ခရဲကစပြီးဖျဲသည်ဆိုင်ပြို့မှုတွေအပေါ်အတီးကျဲဝေပန်မှုတွေရှိနေခဲ့ပါတယ်။ဖျဲသည်ဆိုင်တဲ့အခါမှာဓာမြဩဇာအလွန်အကျွံတုံးဆွဲတာကြောင့်မြေဆီလွားတွေပြက်စီးတဲ့ဆိုပြီးဝေပန်ကြကန့်ကွက်ကြတာပါ။ ပြရှုငပြိုးနဲ့ဖရဲသီးဆိုင်ပြိုးတာကိုဝေပန်ကန့်ကွက်ကြတဲ့အကြောင်းပြချက်တွေတဲမှာမြေစည်းလွားတွေပျက်စီးတယ်၊မြေချောင်းအင်းအိုင်တွေညဉဉန်းပျက်စီးတယ်ဆိုတာအပြင်နောက်တစ်ချက်လည်းရှိပါသေးတယ်။တိုင်းတပါတာတရုတ်လူမျိုးတွေကမြန်မာတွေကိုနမဲခံခိုင်းပြီးတရားမဝင်လာလုံနေကြတာတွေအများကြီးရှိတယ်ဆိုတဲ့အချက်ပါ။လက်တွေ့မြေပြင်အနေအထားမှာပြရှုငပြိုးနဲ့ဖရဲသီးဆိုင်ပြိုးမှုတွေအပေါ်ဝေပန်ကြကန့်ကွက်ကြတဲ့နေရာမှာလုပ်ငန်းလုပ်ကင်ပုံကောင်းတာမကောင်းတာနဲ့လူမျိုးရေးအပေါ် ခွဲကြမှုမရှိဘဲရောထွေးပြောဆိုနေကြပါတယ်။မြေဆီလွှာပြည့်စည်တဲ့ပဝန်းကျင်မြေချောင်းအင်းအိုင်တွေကိုထိ kait ညဉ့်ညမ်းစေတဲ့ဆိုတဲ့အချက်ကနောက်ရောက်နေပြီးလူမျိုးရေးအခြေပြုတဲ့ဝေဖန်ကန့်ကွက်မှုတွေကပုံပြီးရှေ့ကိုရောက်နေပါတယ်။တိုင်းတပါးသားတွေကတွင့်မြေမှလှုပ်ထင်လာလှုပ်နေကြတဲ့ဆိုတဲ့အမြင်ကပုံပြီးလွှမ်းမိုးနေပါတယ်။ဒီနေရာမှာ မြန်မာစိုက်ပျိုးရေးလုပ်ငန်းကဏ္ဍရဲ့လက်ရှိအနေအထားကိုပြန်ကြည့်ဖို့လိုမယ်ထင်ပါတယ်မြန်မာစိုက်ပျိုးရေးလုပ်ငန်းကဏ္ဍဟာဖွံ့ဖြိုးတိုးတက်ဖို့အတွက်ငွေကြေးအရင်းအနှီးရရှိဖို့အထူးလိုအပ်နေပါတယ်ငွေကြေးအရင်းအနှီးဆိုတာနဲ့ပတ်သက်ရင်ကိုယ်နိုင်ငံရဲ့အင်အားနဲ့မလုံလောက်တဲ့အတွက်နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဝင်ရောက်လာဖို့လိုအပ်ပါတယ်ဒါ့ပေမဲ့လက်ရှိနေထားမှာတော့မြန်မာနိုင်ငံကိုဝင်ရောက်တဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေတဲ့မှာစိုက်ပျိုးရေးနယ်ပယ်စီရောက်တာဆိုလို့မရှိသလောက်ကိုရှားလုံးပါတယ်ဒီပြင်လုပ်ငန်းနယ်ပယ်တွေနဲ့ရှင်ရင်စိုက်ပျိုးရေးလုပ်ငန်းနယ်ပယ်တွေ 我要他的。 ပြ바이ယင်းညှောက်နှံမှုဆိုတာကလည်းတခဲကိုမဖြစ်စလောက်ပဲရှိပါသေးတယ်။ဒါကြောင့်မြမစိုက်ပျိုးရေးကဏ္ဍမှာနိုင်ငံသားလုပ်ငန်းရှင်တွေလာပြီးယင်းညှောက်နှံကြလာအောင်ဆွဲဆောင်ဖို့လုပ်နေပါတယ်။ဒီလိုပြောတဲ့အထွတ်ကိုတိုင်းပြည်ရဲ့ရင်းမြေသဘာဝတွေကိုထိခိုက်ပျက်စီးစေတဲ့မြေချောင်းအင်းအိုင်တွေကိုထိခိုက်ညဉန်းစေတဲ့စိုက်ပျိုးရေးလုပ်ငန်းတွေကိုမျက်ကွယ်ပြုထားရမယ်လို့လုံးဝလုံးဝမဆိုလိုပါဘူး။ကိုနိုင်ငံရဲ့စိုက်ပျိုးရေးနယ်ပယ်တဲကိုဆနစ်ကြတဲ့နိုင်ငံသားယင်းညှောက်နှံမှုတွေပဲဝင်ရောက်လာအောင်လှုပ်ဖို့ rello solo da ba di niya ma pjo jin da to khu ga tissue ngo pjo sae pyo mu rui chaung phayae thi sae pyo mu rui chaung mie si lwa ri thi kai pyes si de ပြည့်ရက်တွေမြချောင်းအင်းအိုင်တွေညဉ့်နန်းပြက်စီးတဲ့ပြည့်ရက်တွေအမှန်တကယ်ရှိနေနိုင်ပါတယ်။နည်းနည်းမဟုတ်ဘဲအများကြီးကိုရှိနေနိုင်ပါတယ်။ဒါပေမဲ့အဲ့ဒီကိစ္စကိုဝေဖန်ကန့်ကွက်တဲ့နေရာမှာလုပ်ငန်းလုတ်ကင်ပုံမကောင်းတာကိုပဲအဓိကဦးတည်ဖို့လိုပါတယ်။ဒီလိုမှမဟုတ်ဘဲနဲ့လူမျိုးအပေါ်အခြေပြုပြီးတော့ပြစ်တင်ရှုံ့ကြမယ်ကန့်ကွက်ဝေဖန်မယ်ဆိုရင်တော့ရေရှည်မှာမလိုလားအပ်တဲ့ဆိုးကျိုးတွေများလာပါလိမ့်မယ်။ စနစ်ကြတဲ့နိုင်ငံသားယင်းဤမြောက်နှံမှုတွေကိုလည်းစိုက်ပျိုးရေးနယ်ပယ်တဲ့ဝင်းမလာရဲအောင်ဟန့်တားထားသူဖြစ်စေပါလိမ့်မယ်။ဒါနဲ့ပတ်သက်ပြီးအခုဆောင်းမကနေအကြံပြုတိုက်တွန်းခြင်းတဲ့အချက်ကတော့နိုင်ငံမျိုးဩဇာနဲ့ပိုးသက်စီအုံပြုတာနဲ့ပတ်သက်ပြီးစီးပင်းစည်းကမ်းတွေတမတ်ပြဋ္ဌာန်းဖို့ဖြစ်ပါတယ်။အဲ့ဒီစီးပင်းစည်းကမ်းပြဋ္ဌာန်းချက်တွေကိုစိုက်ပျိုးရေးလုပ်ငန်းလုတ်ကੈန်သူအားလုံးမဖြစ်မနေလိုက်နာကျင့်သုံးကြအောင်တည်ကျပ်ဖို့ ဖြစ်ပါတယ်ပြောကြင်တာကမြန်မာနိုင်ငံသားစိုက်ပျိုးရေးလုပ်ငန်းရှင်ပဲဖြစ်ဖြစ်နိုင်ငံသား data စိုက်ပျိုးရေးလုပ်ငန်းရှင်ပဲဖြစ်ဖြစ်ရှင်းရှင်းပြောရရင်ဗမာပဲဖြစ်ဖြစ်တရုတ်ပဲဖြစ်ဖြစ်ဗသူပဲဖြစ်ဖြစ်မြန်မာနိုင်ငံတည်းမှာစိုက်ပျိုးရေးလုပ်ငန်းလုပ်ကိုင်ရင်နိုင်ငံမျိုးဩဇာအတုံးပြူတဲ့အခါဘလို့တုံးရမယ်ပိုးတက်စီတုံးတဲ့အခါဘဲအချက်တွေကိုလိုက်နာရမယ်ကိုစိုက်ခင်းတဲကနေရေတွေပြင်ပကိုစီးထွက်တာရှိရင်ဘလို့ဆွန့်ပြစ်ရမယ်ဆိုပြီးစီမင်းစီကံဥပဒေတွေထုတ်ပြန်ဖို့ဖြစ်ပါတယ် လိုက်နိုင်ရင်ဗမာပဲဖြစ်ဖြစ်တရုတ်ပဲဖြစ်ဖြစ်เบไซบิวี้လုပ်ငန်းရှင်ကိုပဲဖြစ်ဖြစ်တပင်းကြီးไก่တယ်ဖို့ဖြစ်ပါတယ်အဲဒီလိုသာလုံနိုင်ရင်တရုတ်တွေတ िश ူးကပြောစိုက်ပြိုးတာကြောင့်ဘာတွေတော့ထိခိုက်တယ်တရုတ်တွေဖရဲသီးစိုက်လို့မြေဆီလွှာတွေဘလို့ပျက်စီးနေကြတယ်ဆိုတဲ့ပြဿနာတွေတော်တော်ပြည်လည်းသွားပါလိမ့်မယ်ဒီနี่ยမှာတစ်ခုတက်ပြီးပြောချင်တာကတိုင်းတပါးသားလုပ်ငန်းရှင်တွေကိုယ်ကြီးကို့မြေမှလာပြီးတရားမဝင်လုပ်နေတာတွေမရောမကန်လုပ်နေတာတွေဟာ နိုင်ငံမှာစီးပင်းဥပဒေမရှိတာကအ धिक အကြောင်းရင်းခံဖြစ်တဲ့ဆိုတဲ့အချက်ပါပဲ။ညီကုံချုပ်အနေနဲ့ပြောလိုတာကတပ်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့အပေါ်မှာတင်ပြခဲ့တဲ့ပြဿနာကိုလွှတ်မထားဘဲခြင်တယ်ဖို့လုပ်ပါရဲ။စီးပင်းဥပဒေကိုသာလိုက်နာရင်မြန်မာနိုင်ငံမှာစိုက်ပျိုးရေးလုပ်ငန်းတွေကိုစိတ်အေးလက်အေးလုပ်နိုင်နိုင်တယ်လို့ဒီပတ်လုပ်ငန်းရှင်တွေယုံကြည်လက်ခံလာအောင်လှုပ်ပေးဖို့လိုပါကြောင်းတင်ပြလိုက်ရပါတယ်။ စီဘွားဖြင့်ပြုံးမှုမျက်မှောက်ပြုနိုင်ကြပါစေဂျေစုတင်ပါれကျွန်တော်အောင်နိုင်ကြပါ